Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့မစားရတာကြာပြီဖြစ်တဲ့ရန်ကုန်မုံဟင်းကပပူလေးကိုဖြိုးစားခြင်းတဲ့ပုံစံလေးအိမ်မှာလွယ်ချက်စားဖြစ်လို့ချက်နေလေးကိုလာမျှရပြရဖြစ်ပါတယ်ဒီနေ့လေးရဆိုလို့ရှိရင်လွယ်ကူမြန်ဆန်ပြီးတော့စားလို့လည်းအရင်ကောင်းပါတယ်ပထမဆုံးဖြိုးတော့ငါးကိုအရင်ပြုတ်ထားပေးလိုက်ပါမယ်နော်ငါးကိုကြတော့ဖြိုးကငချင်းကိုတုံးထားပါတယ်ဒီနေရာမှာတခြားငခုတို့ငရွှေတို့ကိုတုံးမဲ့ဆိုလည်းရပါတယ်ရှင်ငါးပြုတ်မဲ့ထဲမှာဖြိုးကဆပ်ပလင်တစ်ချောင်းကိုခုလိုမျိုးလေးထုပြီးချီပြီးထည့်ထားတယ်ပေါ့နော်ရတာအတွက်ကတော့အသားမှုန့်နေငယ်ပြီးတော့စနေမုတ်လေးနေငယ်ထည့်ပြီးတော့ငံပြရည်ထမင်းစားစွန်းနဲ့နှစွန်းစာလောက်ကိုထည့်ပေးလိုက်ပါတယ်ပုံမှန်ရန်ကုန်မုံဟင်းကချက်တဲ့ထဲမှာဆိုလို့ရှိရင်တော့ဒီငါးပြုတ်တဲ့ထဲမှာတညက်လေးတစ်ထုံးလောက်ကိုထည့်ကြတယ်ပေါ့နော်ဖြိုးကတော့ဒီတစ်ခေါက်မှာဒီငါးရဲ့ချိုးတက်လေးပဲရချင်တာဖြစ်တဲ့အတွက်တညက်ကိုမထဲတော့ဘူးပေါ့နော်ပြီးရင်တော့ဖြူတို့အဖုံးလေးအုပ်ပြီးတော့ငါးကိုချက်သွားတဲ့အထိပြုတ်ထားပေးလိုက်ပါမယ်ရှင်ဒါလေးတွေကတော့ဒီမုံဟင်းကားထဲမှာအဓိကပါဝင်တဲ့ပစ္စည်းလေးတွေပဲဖြစ်ပါတယ်ဒါကတော့ဟင်းအနှစ်ဖြစ်ထောင်းမဲ့ကြက်သွန်နီကြက်သွန်ဖြူဆပ်ပလင်းနဲ့ဂျင်းတို့ပဲဖြစ်ပါတယ်ရှင်ပြီးတော့အစင်သစ်ပြင်ထားတဲ့ကြက်သွန်တွေအလုံးလိုက်လေးတွေပါမယ်ဒါလေးကတော့ဟင်းဦးထဲကိုထည့်မဲ့ပြုတ်ပြီးတော့လှီထားပြီးသားကျုပ်တစ်လုံးစာနဲ့အလုံးလိုက်လေးတစ်လုံးစာပေါ့နော်ပြီးတော့ဒီတစ်ခေါက်ချက်မဲ့ရန်ကုန်မုံဟင်းကားထဲမှာဖြိုးကဆန်လုံးမသုံးဘဲနဲ့ပေါ့နော်ခုလိုမျိုးလေးငှက်ကောင်းမုတ်ကိုပဲသုံးမှာဖြစ်ပါတယ်ရှင်ပြီးတော့အစင်သိပြုတ်ထားပြီးသားကလေးပဲဝါလေးနင်းငယ်ပါမယ်ဒါလေးကတော့ခပ်ပပနေထားလေးတွေလှီပြီးတော့စားနဲ့စနွေးရည်လေးစိမ့်ထားပြီးသားအပြောပင်နေငယ်ပဲဖြစ်ပါတယ်ဖြစ်တော့ငါပြုတ်ထားရင်းနဲ့ဒီပစ္စည်းလေးတွေကိုပေါ့နော်လိုအပ်တဲ့ပစ္စည်းလေးတွေကိုလာထောင်းပေးထားလိုက်ပါမယ်နော်အရင်ဦးဆုံးဇက်ပလင်ကိုညှက်သွားတဲ့အထိထောင်းထားပေးလိုက်ပါတယ်ကဲဖြိုးထောင်းသွားလိုက်တာဇက်ပလင်ညှက်သွားပြီဆိုလို့ရှိရင်တော့အစင်သစ်ပြင်ထားတဲ့ကြက်သွန်ဖြူကြက်သွန်တွေနဲ့ဂျင်းတို့ကိုထည့်ပေးလိုက်ပါမယ်နော်ပြီးတော့ဖြိုးကမုံဟင်ကားကိုအယောင်လေးလှချင်တာနဲ့အယောင်တင်မုံလေးနဲ့စွန်းစာကိုထည့်ပြီးတော့ညှက်သွားတဲ့အထိရောထောင်းထားပေးလိုက်ပါတယ်ရှင်ဖြိုးထောင်းသွားလိုက်တာအားလုံးလည်းညှက်သွားပြီဆိုလို့ရှိရင်တော့သူ့ကိုခတ်ထုတ်ပြီးတော့ခဏကဖြိုးတို့ပြုတ်ထားပြီးသားကလေးပဲဝါလေးနှဲငယ်ကိုညှက်သွားတဲ့အထိထောင်းသွားပေးလိုက်ပါမယ်ဒီနေရာမှာကြိတ်ဆက်လေးနဲ့ကြက်ယူမယ်ဆိုလည်းရပါရဲ့နော်ဖြိုးကတော့ငှက်ဆောင်လေးနဲ့ပဲညှက်သွားတဲ့အထိထောင်းသွားပေးလိုက်ပါတယ်ရှင်ထောင်းသွားတာညက်သွားပြီဆိုလို့ရှိရင်တော့သူ့ကိုပကံတစ်လုံးထဲကိုပြောင်းထည့်ပြီးတော့ရေလေးနဲ့အစင်သေးပေါ့နော်ဖြိုတို့ဖြောထားပေးရမှာဖြစ်ပါတယ်ရှင်ပြီးရင်တော့ဖြိုတို့ပြုတ်ထားတဲ့ငါးပြုတ်အိုးလေးကိုလာကြည့်ပေးလိုက်ပါမယ်နော်ငါးပြုတ်လေးကလည်းကြက်နေပြီဆိုလို့ရှိရင်တော့သူ့ကိုဆက်ထုတ်ပေးထားလိုက်ပါမယ်ပြီးရင်တော့ဒီငါးပြုတ်အုံမှာကြံနေတဲ့မလို့အပ်တဲ့ဟာလေးတွေကိုလည်းဖြိုတို့စကားလေးနဲ့ဆက်ထုတ်ပေးထားလိုက်မယ်ပေါ့နော်ပြီးရင်တော့ဒီငါးပြုတ်ရည်လေးကိုပဲဖြိုတို့ပြန်သုံးမှာဖြစ်ပါတယ်ငါးပြုတ်လေးလည်းရပြီဆိုလို့ရှိရင်ငါးကိုအယိုးနှိပ်ပေးထားလိုက်ပါမယ်နော်ကဲငါးယိုးလည်းနှိပ်ပေးပြီဆိုလို့ရှိရင်တော့ဖြိုးစပြီးတော့ချက်ပေးရန်အတွက်ဦးထဲကိုစီနှင်းငယ်ထည့်ပေးလိုက်ပါမယ်စီလေးပူလာပြီဆိုလို့ရှိရင်တော့စနေမုတ်လေးနှင်းငယ်ကိုထည့်ပေးလိုက်မယ်ပြီးရင်တော့ဖြိုးထောင်းထားတဲ့ငှုတ်တီနှစ်လေးကိုထည့်ပြီးလို့ရှိရင်တော့အနက်လေးမွေးလာတဲ့အထိစီသက်ပေးသွားလိုက်ပါမယ်ရှင်ငှုတ်တီနှစ်လေးကအနက်လေးမွေးလာတဲ့အထိဖြိုးခဏလောက်စီသက်ပေးသွားလိုက်မယ်ပေါ့နော်အိမ်မှာမဟုတ်ရင်ကလည်းမချက်စားဖြစ်တာကြာပြီပေါ့နော်ဒီနေ့မှာတော့စားချင်နေတာနဲ့လွယ်လွယ်ကူကူလေးပဲစားချင်တဲ့ပုံစံလေးတိုင်းချက်စားဖြစ်ပါတယ်ရှင်ကဲဖြိုးရဲ့ညှုပ်သေးနှစ်လေးကအနက်လေးမွေးလာပြီဆိုလို့ရှိရင်တော့ရိုးနှွင်ထားတဲ့ငါးကိုထည့်ပြီးလို့ရှိရင်တမတွားအောင်မွေးထားပေးလိုက်ပါမယ်နော်ငါးကိုကြတော့ဖြိုးကငချင်းကိုသုံးထားတာဖြစ်တဲ့အတွက်မဟုတ်ရင်ကမှအနက်လေးရမှာဆိုလို့လုံးဝ6လာတဲ့အထိကြော်သွားပေးလိုက်ပါတယ်ရှင်ခဏလောက်ကြော်ပြီးတာနဲ့သူ့ရဲ့ကိုဖြိုးကငံပြိုင်နေငယ်နဲ့အသားမုံနေငယ်ကိုထည့်ပေးလိုက်ပါတယ်ပြီးရင်တော့တမတွားအောင်ပြန်ပြီးတော့ဝေထားပေးလိုက်ပါမယ်ရှင်ဒီငါးကိုလုံးဝ6လာတဲ့အထိအချိန်လေးပေးပြီးတော့ကြော်သွားပေးလိုက်ပါတယ်ငါးကြော်လေးကစီလေးပြက်ပြီးတော့16လေးဖြစ်လာတဲ့အထိပေါ့နော်ကဲဒီဟာဆိုလို့ရှိရင်တော့ဖြိုးတို့ရဲ့ငါးကြော်လေးကတော့ရပါပြီရှင်ရပြီဆိုလို့ရှိရင်တော့သူ့ကိုဖေးဖဲ့ပြီးတော့ပေါ့နော်ဖြိုးတို့ခဏကပြုတ်ထားတဲ့ငါးဖြိုးအိုးလေးကိုပြန်တက်ပေးလိုက်မယ်ပြီးရင်တော့ဒီကြော်ထားတဲ့ငါးလေးကိုထည့်ပေးလိုက်ပါမယ်နော်ပြီးလို့ရှိရင်တော့ဖြိုးတို့ရေကိုလိုအပ်တဲ့လောက်ထည့်ပေးမယ်အနက်လေးမွေးစေရန်အတွက်ဆပ်ပလင်လေးတစ်ချောင်းကိုထုပြီးတော့ထည့်ပေးလို့ရှိရင်တော့အဖုံးလေးအုပ်ပြီးတော့ပွက်ပွက်ဆူလာတဲ့အထိတက်သွားပေးလိုက်ပါမယ်နော်ဖြိုးတို့တက်သွားလိုက်တာခုလိုမျိုးလေးပွက်ပွက်ဆူလာပြီဆိုလို့ရှိရင်တော့အပြောဥနဲ့ဒီကြက်သွန်ကိုဖြိုးတို့ထည့်ပေးလိုက်ပါမယ်နော်ပြီးရင်တော့ဖြိုးတို့ခဏကထောင်းပြီးတော့ရေဖြိုထားတဲ့ဒီကလေးပဲပြုတ်လေးကိုထည့်ပြီးလို့ရှိရင်တမတွားအောင်ခဏလောက်မှွေထားပေးလိုက်ပါမယ်ရှင်ခဏလောက်မှွေသွားပြီးရနဲ့ဟင်းအိုးလေးပွက်ပွက်ဆူလာတဲ့အထိပေါ့နော်အဖုံးလေးအုပ်ပြီးတော့တဲသွားပေးလိုက်ပါတယ်ရှင်
ဖြူတို့တက်သွားလိုက်တာအခုလိုမျိုးလေးပွဲဆူလာပြီဆိုလို့ရှိရင်တော့ပြုတ်ထားပြီးသားကြက်ဥလေးကိုထည့်ပေးလိုက်မယ်ပြီးတော့ဖြူကဆန်လုံးမောက်စာဒီဆန်စိမ့်မောက်လေးထမင်းစားစုံတစ်စုံစာလောက်ကိုရေလေးနဲ့ဖြော်ပြီးတော့ထည့်ပေးလိုက်ပါတယ်ပြီးရင်တော့ဖြူတို့ငှက်ကောင်းမှုလေးကိုကိုလိုအတလောက်ထည့်ပြီးလို့ရှိရင်သမတွားအောင်ပြန်ပြီးတော့ဝေထားပေးလိုက်ပါမယ်ရှင်ဖြူတို့ခဏလောက်သူ့ကိုဝေပြီးလို့ရှိရင်တော့ဒီငပြောဥလေးလုံးဝနူးလာတဲ့အထိပေါ့နော်ဖုံးလေးအုပ်ပြီးတော့အချိန်လေးခဏပေးပြီးပေါ့နော်ဖြူတို့တဲသွားပေးလိုက်ပါမယ်ရှင်ကဲဖြူတို့တဲသွားလိုက်တာအချိန်လေးနည်းနည်းလေးရလာပြီပေါ့နော်ခုလိုမျိုးလေးဟင်းအိုးလေးကလည်းပွဲဆူလာပြီဆိုလို့ရှိရင်တော့ရတာပုံငံကိုကြီးကြည့်ပေးလိုက်ပါမယ်ရှင်ရတာပုံငံကိုတော့ကိုစိတ်ကြိုက်ပြင်ဆင်ပေးနိုင်ပါရဲ့နော်ဖြူကတော့သူ့တွေကိုစားလေးနည်းငယ်ထည့်ပေးလိုက်တယ်ပြီးတော့ငှက်ကောင်းမှုလေးနည်းငယ်ကိုထပ်အုပ်ပေးထားလိုက်တယ်ပေါ့နော်ကဲရတာလည်းလုံးဝစစ်ကြပြီဆိုလို့ရှိရင်တော့ဖြူတို့ရဲ့ရန်ကုန်မုံဟင်ကားလေးကတော့ချက်ပါပြီရှင်ငါပြောဦးလေးဆိုလို့ရှိရင်လည်းလုံးဝနူးနေပြီပေါ့နော်ဖြူကအကြိုက်ချက်ထားတော့လေကြည့်ပါအောင်အရောင်စင်းလေးရဆိုလို့ရှိရင်စားချင်းစရာလေးပေါ့နော်အနက်လေးရလည်းအရင်ကမှွေးပါတယ်ဟင်းရင်အိုးလေးလည်းချက်ပြီဆိုလို့ရှိရင်တော့စားမကန်တဲ့ကိုမုတ်ဖက်ကိုလိုအပ်တဲ့လောက်ထည့်ပေးလိုက်မယ်ပြီးရင်တော့ချက်ထားပြီးသားရန်ကုန်မုံဟင်ကားပူလေးကိုအပေါ်ကဆန်းပြီးလို့ရှိရင်တော့ကိုနဲ့တက်ရအသေးရွက်လေးတွေနဲ့တွဲစားနိုင်ပါပြီရှင်ဖြူကတော့ပက်ကက်ကြွလေးနဲ့တွဲစားဖြစ်ပါတယ်ကဲခုဆိုလို့ရှိရင်တော့လောက်ရတာလွယ်ကူပြီးတော့စားလို့အရန်ကိုကောင်းတယ်ရန်ကုန်မုံဟင်ကပူလေးရတော့စားဖို့အဆင်သင့်ဖြစ်နေပါပြီရှင်စားလို့လည်းအရန်ကောင်းပြီးတော့လုံနေလေးရလည်းလွယ်ကူတာမို့ဒီဗီဒီယိုလေးကအားလုံးအတွက်စစ်ပြင်းမှလို့ပြောနေပါရဲ့ရှင်ကဲဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲเนาะဒါဆိုဖြိုးနေဖို့တက်တယ်မှာပြန်ဆုံးရမယ်เนาะအားလုံးဘိုင်